မင်္ဂလာပါသိပ္ပံလေ့လာသူအားလုံးကိုကြိုဆိုပါရစေတတမာရန်စနစ်သစ်သိပ္ပံအခန်း1အပိုင်း4ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်6မှ9အထိကိုဒီသင်ခန်းစာမှာလေ့လာမှာဖြစ်ပါတယ်အပိုင်း4သိပ္ပံဆိုင်ရာအဖွဲ့အစည်းနှင့်သိပ္ပံပညာရှင်များ၏အခန်းကဏ္ဍ Scientific Community and Role of Scientists ဆိုတဲ့အပိုင်း4ကိုအခုလေ့လာကြည့်ကြမယ်ဒီသင်ခန်းစာကိုလေ့လာပြီးသွားရင်သိပ္ပံဆိုင်ရာအဖွဲ့အစည်းရဲ့အဓိပ္ပာယ်ကိုနားလည်သဘောပေါက်ပြီးသိပ္ပံပညာရှင်တွေရဲ့အခန်းကဏ္ဍတွေကိုပြောပြတတ်ဖို့ရည်ရွယ်ပါတယ်သိပ္ပံဆိုင်ရာအဖွဲ့အစည်းဆိုတာနယ်ပယ်အသီးသီးမှာလေ့လာနေတဲ့သိပ္ပံပညာရှင်တွေအချင်းချင်းအပြန်အလှန်ဆက်သွယ်ပြီးလေ့လာနေတဲ့ကွန်ရက်တစ်ခုဖြစ်တယ်ဥပမာပြောရရင်မြို့တွေရွာတွေမှာရှိတဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းကျန်းမာရေးစောင့်ရှောက်မှုအသင်းစိုက်ပျိုးရေးနဲ့မွေးမြူရေးအသင်းအင်ဂျင်နီယာအသင်းစတာတွေဟာသူတို့ရဲ့လုပ်ငန်းတွေအောင်မြင်အောင်ဆောင်ရွက်နိုင်ဖို့တခြားအဖွဲ့အစည်းတွေနဲ့ဆက်သွယ်ဆောင်ရွက်ရတာတွေရှိကြတယ်သိပ္ပံဆိုင်ရာအဖွဲ့အစည်းမှာအဲ့ဒီကွန်ရက်တွေမှာသက်ဆိုင်ရာသိပ္ပံနယ်ပယ်အသီးသီးကိုလေ့လာခြင်းနောက်အဲ့ဒီအဖွဲ့အစည်းတွေရဲ့ကြားဆက်သွယ်ဆောင်ရွက်ခြင်းဘာသာရပ်တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်ဆက်ပြီးသူတေသနာပြုခြင်းစတာတွေကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းပေါင်းများစွာပါဝင်ကြပါတယ်ဥပမာပြောရရင်ရှေးဟောင်းအဆောက်အအုံတွေဈေးတွေထိမ့်သိမ်းတဲ့လုပ်ငန်းစဉ်တွေမှာဆိုရင်ဓာတုဗေဒသမိုင်းဘိတုကာအဲ့ဒီပညာရှင်တွေပေါင်းဆက်ပြီးတော့ကြတော့စုပေါင်းပြီးတော့သူတေသနာပြုတာတွေရှိမယ်နောက်ကြောက်ဖြစ်ရုပ်ကျွန်းတွေကိုလေ့လာမယ်ဆိုရင်ဘူမိဗေဒဘာသာရဲ့ဇီဝဗေဒဘာသာရဲ့ဓာတုဗေဒဘာသာရဲ့နဲ့သက်ဆိုင်တဲ့ပညာရှင်တွေပေါင်းဆက်ရမယ်နောက်တိရစ္ဆာန်အစာနဲ့ဆေးဝါးထုတ်လုပ်ရေးဆိုလို့ရှိရင်ဇီဝဗေဒပညာရှင်တွေဓာတုဗေဒပညာရှင်တွေဇီဝနယ်ပယ်နဲ့ဓာတုနယ်ပယ်ဟာတွေပေါင်းဆက်ပြီးတော့ကြတော့လှုပ်ဆောင်ရမယ်ဓာတ်သက်ထူတူးဖော်ရေးဆိုလို့ရှိရင်ဘူမိဗေဒဘာသာရဲ့ဓာတုဗေဒဘာသာရဲ့နဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေပေါင်းဆက်ပြီးတော့ကြတော့လေ့လာကြရတယ်သိပ္ပံပညာရှင်များဤလှုပ်ဆောင်ချက်များနောက်ထပ်တစ်ခုသိပ္ပံပညာရှင်များဤလှုပ်ဆောင်ချက်များကိုစဉ်းစားကြည့်ရအောင်သိပ္ပံပညာဟာနိပညာတိုးတက်မှုအတွက်ဥဆောင်နေသလိုလူသားတွေအတွက်အလွန်အရေးကြီးတဲ့ပညာရေးကျန်းမာရေးဆက်သွယ်ရေးပတ်ဝန်းကျင်ထိန်းသိမ်းရေးသဘာဝဘေးအန္တရာယ်ဆိုင်ရာပညာပေးစတာတွေကိုလေ့လာရမှာများစွာအထောက်အကူပြုပါတယ်အဲ့ဒီလိုဖြစ်စဉ်တွေကိုလေ့လာဆောင်ရွက်နေတဲ့သိပ္ပံပညာရှင်တွေရဲ့စမ်းသစ်တဲ့ရှာဖွေတွေ့ရှိချက်တွေဟာလူအဖွဲ့အစည်းကိုပုံမတိုးတက်လာစေပါတယ်ဥပမာပြောရရင်တော့ကွိုင်မီးဖိုတွေအသုံးပြုရာကနေ digital မီးဖိုသုံးလာတာတွေစားတောက်ဆိုင်တွေမှာထင်းမီးဖိုကြီးတွေသုံးနေတာကနေပြီး gas မီးဖိုတွေသုံးလာတာတွေနောက် battery တွေသုံးရာကနေပြီးတော့ solar ပြားနေအောင်ကြည်စွမ်းအင်နဲ့သုံးတဲ့ solar ပြားတွေသုံးလာကြတာတွေနောက်တစ်ခုသိပ္ပံပညာရှင်များဤလူရုသို့ဆက်သွယ်အသိပေးပုံဒီအကြောင်းလေးကိုဆက်ပြီးတော့လေ့လာကြည့်ရအောင်ယခုအချိန်မှာစမ်းသစ်လာတဲ့သိပ္ပံနည်းပညာရဲ့အကျိုးကျေးဇူးကြောင့်ကမ္ဘာအနှံ့အပြားမှာရှိတဲ့သိပ္ပံပညာရှင်တွေရဲ့အတွေ့အခေါ်ယူဆတွေတွေ့ရှိချက်တွေလေ့လာစမ်းသစ်ချက်တွေကိုလူသားတွေကသိရှိလာကြရတယ်သိပ္ပံပညာရှင်တွေဟာသူတို့ရဲ့အတွေ့အခေါ်အယူဆအသစ်တွေရှာဖွေတွေ့ရှိချက်အသစ်တွေကိုဆက်သွယ်ရေးနည်းပညာအခန်းကဏ္ဍရဲ့အကူအညီနဲ့အချိန်နဲ့တပြေးညီသိရှိနိုင်အောင်ဆောင်ရွက်ပေးလျက်ရှိကြတယ်အဲ့တော့စဉ်းစားကြည့်ရအောင်လူထုစီကိုပြည်သူလူထုစီကိုဆက်သွယ်အသိပေးရမှာနီလန်၃ခုနဲ့လှုပ်ဆောင်လေးရှိကြတယ်အဲ့ဓာတွေကတော့ဘာတွေဖြစ်လောက်လဲဆိုတော့စာအုပ်တို့သတင်းစာတို့ဂျာနယ်တို့နဲ့ရေးသားထုတ်ဝေခြင်းညီလာခံတွေဆွေးနွေးပွဲတွေကျင်းပပြီးတော့ဖြန့်ဝေခြင်းနောက်လူသုံးများတဲ့ဆက်သွယ်ရေးနည်းပညာများဖြင့်ဖြန့်ဝေခြင်းတို့ဖြစ်ကြတယ်အဲ့တော့လူသုံးများတဲ့ဆက်သွယ်ရေးနည်းပညာဆိုတာအခုသားတို့သမီးတို့သုံးနေတဲ့ Facebook တို့ YouTube တို့Telegram တို့ Instagram တို့ဒါမျိုးတွေစသဖြင့် Viber တို့ပေါ့နော်အဲ့လိုမျိုးသတင်းဆက်သွယ်ရေးနည်းပညာတွေဖြန့်ဝေခြင်းဖြစ်တယ်အဲ့တော့အခုအပိုင်းလေးကိုလေ့လာလိုက်တဲ့အခါမှာအပိုင်းလေးမှာ
သိပ္ပံဆိုင်ရာအဖွဲ့အစည်းနဲ့သိပ္ပံပညာရှင်တွေနဲ့အခန်းကဏ္ဍကိုခေါင်းစဉ်လေး၃မျိုးနဲ့လေ့လာခဲ့လိုက်တယ်။အဲ့ဒီ၃မျိုးထဲမှာအနှစ်ချုပ်လိုက်မယ်ဆိုရင်သိပ္ပံဆိုင်ရာအဖွဲ့အစည်းဆိုတာနယ်ပယ်အသီးသီးမှာလေ့လာနေတဲ့သိပ္ပံပညာရှင်တွေအချင်းချင်းအပြန်အလှန်ဆက်သွယ်ပြီးလေ့လာနေတဲ့ကွန်ရက်တစ်ခုလို့သားတို့သမီးတို့သိခဲ့ကြပြီ။နောက်ထပ်သိပ္ပံပညာရှင်တွေရဲ့အတွေ့အခေါ်အယူဆတွေစမ်းသပ်ရှာဖွေမှုစမ်းသပ်တွေ့ရှိချက်တွေအဲ့ဒါတွေကိုလူထုစီကိုဆက်သွယ်အသိပေးတဲ့နီလန်၃ခုသိခဲ့တယ်။ဟောစာအုပ်သတင်းစာဂျာနယ်များဖြင့်ရေးသားထုတ်ဝေခြင်းတို့ညီလာခံများဆွေးနွေးပွဲများကျင်းပပြီးဖြန့်ဝေခြင်းနောက်လူသုံးများတဲ့ဆက်သွယ်ရေးနည်းပညာများဖြင့်ဖြန့်ဝေခြင်းအဲ့ဒါလေးတွေသိခဲ့လိုက်ပြီအဲ့တော့အပိုင်းလေးရဲ့အနှစ်ချုပ်ကိုသိသွားပြီဆိုတော့ကြတော့လေ့ကျင့်ရန်မေးခွန်းလေးတွေကိုစဉ်းစားပြီးတော့ဖြေဆိုကြည့်ရအောင်မေးခွန်းလေး၃ခုရှိမယ်အဲ့ဒီမေးခွန်းလေးကိုစာရွက်ကလေးပေါ်စာအုပ်ကလေးထဲမှာချရေးပြီးတော့ကြတော့စဉ်းစားပြီးတော့ဖြေထားမယ်သင်တည်သောဘာသာရပ်တစ်ခုနှင့်တစ်ခုအပြန်အလှန်ဆက်ဆောင်ရွက်နေသည့်ဆောင်ရွက်ချက်တစ်ခုကိုဖော်ပြပါဒီမေးခွန်းလေးကိုဖြေဖို့အတွက်ဘာတွေလိုအပ်မလဲဘာသာရပ်တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်ပြီးတော့ကြတော့တစ်ခုနဲ့တစ်ခုဆက်ပြီးတော့ကြတော့ဆောင်ရွက်ချက်တွေလုပ်တဲ့ဥစ္စာတစ်ခုလောက်စဉ်းစားကြည့်လိုက်ဘာတွေရှိလောက်မလဲနောက်ကာကွယ်ဆေးတွေထိုးတာကိုစဉ်းစားကြည့်မယ်ဆိုလို့ရှိရင်အဲ့ဒါဆိုရင်သေချာတာကတော့ဇီဝဓာတုပညာရှင်ကကာကွယ်ဆေးတွေထုတ်ထားတယ်အဲ့ဒါကိုစစ်ပညာလောကကဆရာဝန်တွေကလူလူစီကိုဖြန့်ဝေပြီးတော့ထိုးပေးရတာရှိမယ်ယောဂရတဲ့သူတွေကိုဆရာဝန်တွေကထိုးပေးရတယ်နောက်စဉ်းစားကြည့်လိုက်အခုမိုးလေဝသပညာရှင်တွေရဲ့ရာသီဥတုခံမှန်းချက်သတင်းထုတ်ပြန်ချက်တွေကိုလေယာစိုက်ပျိုးရေးသမားတွေကနားထောင်ပြီးတော့မှလေယာစိုက်ပျိုးရေးကိုစိုက်တဲ့မစိုက်တဲ့ဆုံးဖြတ်ချက်ချရတယ်အဲ့တော့မိုးလေဝသပညာရှင်နဲ့လေယာစိုက်ပျိုးရေးပညာရှင်ဆိုလို့ရှိရင်အပြန်အလှန်ဆက်ဆက်မှုရှိမယ်အဲ့လိုလေးတွေစဉ်းစားပြီးတော့စာအုပ်ကလေးထဲမှာချရေးပြီးဒီမေးခွန်းလေးတွေကိုစဉ်းစားကြည့်မယ်နောက်မေးခွန်းနံပါတ်2စဉ်းစားကြည့်ရအောင်သိပ္ပံနည်းပညာကိုအသုံးပြု၍ပိုမိုတိုးတက်အောင်အစစ်စင်တီထွင်အသုံးပြုလာသည့်ပစ္စည်းများကိုဖော်ပြပါအဲ့ဒါတွေဆိုရင်စဉ်းစားကြည့်မယ်ဟိုးရှိခေတုန်းကနွားလှဲတွေမြင်းလှဲတွေနွားတွေမြင်းတွေနဲ့သုံးတာတွေနွားတွေကိုမြင်းတွေကိုလှဲဘိန်းလေးနှစ်ဘိန်းနဲ့လှဲတက်ပေးတယ်အဲ့ဒီကနေမှတဖြည်းဖြည်းနဲ့ဂီယာဘိန်းတွေကိုဂီယာနဲ့လဲအောင်ပေါ့နော်လုပ်ပြီးတော့စပိန်တို့စိုက်ကားတို့ပေါ့အဲ့လိုတွေကနေပြီးတော့အခုဆိုလို့ရှိရင်ကားတွေလျှက်စစ်ကားတွေတောင်တွင်ကျဲကျဲဒီထွန်းနေကြပြီအဲ့လိုမျိုးနောက်နေအောင်ကြီးစွမ်းရည်နဲ့မောင်းနေနိုင်တယ်နေအောင်ကြီးစွမ်းရည်နဲ့မောင်းနေနိုင်တဲ့လေရင်ပြန်တွေတောင်မှပဲဒီထွန်းလာနိုင်ကြပြီအဲ့တော့ဆက်သွယ်ရေးပစ္စည်းလေးတွေကိုလည်းစဉ်းစားကြည့်ပြီးတော့သိပ္ပံနည်းပညာကိုအသုံးပြုပြီးတော့ပုံမတိုးတက်လာအောင်အစစ်စစ်တီထွန်းသုံးပြလာတဲ့ပစ္စည်းဆိုပြီးကိုကြိုက်တဲ့တရားနယ်ပယ်လေးကိုချရေးထားမယ်ကိုစဉ်းစားမိတဲ့နယ်ပယ်လေးကိုချရေးထားမယ်မိခွန်းနံပါတ်3ကြည့်အောင်သိပ္ပံပညာရှင်များသည်၎င်းတို့၏စမ်းသစ်သောလေ့လာတွေ့ရှိချက်အသစ်များစူးစမ်းရှာဖွေမှုများကိုလူထုသို့အလျင်မြန်ဆုံးသိရှိနိုင်စေရန်မည်သည့်နည်းလမ်းများဖြင့်ဖြန့်ဝေပေးနိုင်သည်နည်းဒါသားတို့သမီးတို့ကျွမ်းကျင်ပြီးသားပါသိပြီးသားပါဘလို့တွေဖြန့်ဝေနိုင်လဲမြန်ဖြန့်အောင်လို့ YouTube ပေါ်တင်မလား Facebook ပေါ်တင်မလားအခုကြတော့เนาะ Instagram ပေါ်တင်လိုက်မလားအဲ့လိုမျိုးလေးတွေရှိလာမယ်အဲ့တော့အဲ့ဒါလေးတွေချပြီးတော့စာရွက်ထဲမှာရေးပြီးတော့ဖြည့်ကြည့်မယ်အခုလိုသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါစိုက်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာမှာပြန်ဆုံကြအောင်เนาะ